လာပါရှင်အရှင်ဇောတိကညောင်နှုံးဆရာတော်ရေးသားအပ်သောပရိစ္ဆာသမုပ္ပါသင်္นานတရားတော်များအပိုင်း1ရဲ့အပိုင်း5ကိုတင်ပြပါမယ်ရှင်ဗတ်လိုက်မှုတဲ့အမည်အမျိုးမျိုးတွေကနေအပူတွေလာသလိုချစ်ချင်းမုန်းချင်းတွေကလည်းလာတယ်ဥပမာကိုမိဘကိုကိုချစ်တယ်ကိုမိဘနဲ့တစိမ့်တယောက်ရန်ဖြစ်ကြပြီဆိုကြပါစို့အပြင်တစိမ့်ကိုကမုန်းတယ်ဘာဖြစ်လို့လဲဆိုရင်သူကတစိမ့်ဒီဘက်ကမိဘဆိုတော့အမည်သတ်မှတ်ထားလို့ဒီဘက်ကိုချစ်တယ်ဟိုဘက်ကိုမုန်းတယ်ဒီတော့အမည်တွေဖယ်လိုက်ရင်အလုံးဟာဝိညာဉ်နာမ်ယုတ်တလယရဏဖသဝေဒနာအလုံးအတူတူပဲဒီတော့ပြဿနာဘယ်လောက်ဖြစ်ဖြစ်ချစ်ချင်းမုန်းချင်းတွေမလာတော့ဘူးဒါဟာအမည်ကိုကြော်လိုက်လို့ရရှိသွားတဲ့အသည့်ပဲအမည်တွေကြော်ခြင်းကြောင့်အပူတွေငြိမ်းသွားတယ်ချစ်ခင်မှုကြောင့်ဖြစ်ရတဲ့ပူပင်သောကတွေအမုန်းတရားကြောင့်ဖြစ်တဲ့ပူပင်သောကတွေငြိမ်းသွားတယ်ဒီလိုငြိမ်းရင်စိတ်ကူးလေးနဲ့တင်ဘယ်လောက်ချမ်းသာတယ်လဲဆိုတာတွေးကြည့်ပေါ့ဒီတော့ဘယ်လိုက်မှုတွေကလည်းမလာတော့ဘူးချစ်ချင်းမုန်းချင်းလို့ပြောပေမဲ့ဝမ်းနဲ့ပူဆွေးတောကရောက်ရခြင်းကြောက်ရွံ့ရခြင်းထိတ်လန့်ရခြင်းတွေကလည်းပါတယ်အပူမှန်သမျှအမည်အမျိုးမျိုးကလာတာအမည်တွေကလည်းမဆုံးနိုင်ဘူးအမည်တွေကိုကြော်နိုင်ရင်ချစ်ချင်းမုန်းချင်းတွေကင်းသွားမယ်ဒါမှမိမိတို့ဘဝချမ်းသာလိမ့်မယ်ဆွဲမိဆွဲရတဲ့တက်ရှိတွေအပေါ်မှာအမည်တွေနဲ့ဆွဲယုံနေမကဘူးအစားအသောက်အနေထိုင်အလေ့အကျင့်တွေပေါ်မှာလည်းဆွဲထားသေးတယ်ဥပမာစားစရာတစ်ခုဆိုကြပါစို့လမ်းဘေးကဘိမုတ်နဲ့ရွှေပစုံမုတ်ဘယ်ဟာကောင်းလဲလို့ပြောမလဲရွှေပစုံမုတ်ကကောင်းတယ်လို့ပြောမယ်လမ်းဘေးကဘိမုတ်ကြတော့ကောင်းတယ်လို့မထင်ဘူးအမည်အားဖြင့်သတ်မှတ်ထားတာဘိမုတ်လဲချိုတာပဲရွှေပစုံမုတ်လဲချိုတာပဲဒါပေမဲ့ရွှေပစုံမုတ်ပိုကောင်းတယ်လို့ထင်တယ်အမှန်ကအရသာ6မျိုးပဲလောကမှာရှိတာရတာ6မျိုးကကြော်ထွက်သွားလို့လဲမရတာကိုပဲအမည်တွေသတ်မှတ်လိုက်တယ်အပူအေးဘူးတွေနိုင်ငံခြားကလာတာလည်းရှိတယ်ဗမာပြည်ကလောက်တာလည်းရှိတယ်အရေးအသွေးတူရင်တောင်ဘယ်ဟာကောင်းတယ်ပြောမလဲသတ်မှတ်ထားတဲ့တစိမ့်တွေကွာနေတာဂျပန်ကကောင်းတယ်ဩစတြေးလျကောင်းတယ်နဲ့ဒီအတိုင်းပဲတွားနေတာပဲအမည်တွေနဲ့သတ်မှတ်လိုက်တော့ကောင်းတယ်မကောင်းဘူးကြိုက်တယ်မကြိုက်ဘူးဆိုတာဖြစ်သွားတယ်ပစ္စည်းဝတ္ထုလူပုဂ္ဂိုလ်တ attva အလုံးဟာအတူတူပဲအဲ့ဒီအမည်မှာအဲ့ဒီအပေါ်မှာအမည်တွေနဲ့ခွဲခြားလိုက်တော့ဒါရမှဖြစ်မယ်ရတဲ့အတွက်ဝမ်းသာတယ်ကျဉ်တ်တယ်ထောင်လွှားတယ်မရတဲ့အတွက်ဝမ်းနည်းတယ်ပူဆွေးသောကရောက်တယ်ဆိုတာတွေဖြစ်လာတယ်အမည်ပြောက်လျင်ဒုက္ခပင်တဲ့အမည်ပြောက်သူများအတွက်တစ်ပင်တောတောင်ရေမြေစတဲ့အရာဝတ္ထုတွေကနေဘာပြဿနာမှမရှိတော့ဘူးကြော်ညာအမျိုးမျိုးကိုကြိုက်တယ်လို့ထိုးဒါတွေနဲ့ပတ်သက်ပြီးလှုပ်ရှားရခြင်းပင်ပန်းရခြင်းစတဲ့ဒုက္ခတွေမခံစားရတော့ဘူးအမည်တွေကိုကြော်လိုက်တော့မှတဘာဝကိုသိသွားတဲ့ပုဂ္ဂိုလ်ဟာတဘာဝအတိုင်းပဲလက်ခံတယ်မိမိတို့လည်းအသိဉာဏ်တွေရင့်လို့တဘာဝအမှန်အတိုင်းရောက်ရင်အမည်တွေပျောက်မယ်အမည်တွေပျောက်ရင်လည်းတဘာဝအမှန်ကိုရောက်မယ်အမည်နဲ့တဘာဝနှစ်ခုလုံးတစ်ပြိုင်တည်းဖြစ်လို့မရဘူးအမည်တွေအမှန်လို့သတ်မှတ်ထားတာကဒိဋ္ဌိဆိုတဲ့အယူမှားအမည်တွေကိုကြော်ပြီးတဘာဝအမှန်ကိုသိတာကပညာလို့ခေါ်တဲ့ဉာဏ်ပညာအသိဉာဏ်နဲ့ဒိဋ္ဌိဟာဖြောက်ဖြောက်ကြီးဆန့်ကျင်တယ်တမာဒိဋ္ဌိနဲ့မိစ္ဆာဒိဋ္ဌိတစ်ခုဖြစ်ရင်တစ်ခုမဖြစ်ဘူးထင်မြင်လွယ်ရာဥပမာတဲ့တွင်တူတဲ့အခါထွက်လာတဲ့မြေကြီးကိုတစ်ဖက်မှာတွားပုံရတယ်တူးတဲ့နေရာကတွင်းဖြစ်သွားတယ်အဲ့ဒီတွင်းထဲကထွက်တဲ့မြေကြီးသည်တစ်ဖက်မှာပြန်ဖုံးသွားတယ်
တစ်ဖက်ကပေါ်တယ်တစ်ဖက်ကဖုံးတယ်ပတွင်းပေါက်တကရွက်တွေတတ်ထားတာရှိတယ်ပတွင်းတကားကိုဖွင့်လိုက်တဲ့အခါပွင့်သွားပြီးလင်းသွားတယ်ဒါပေမဲ့တကရွက်ကနံရံပေါ်ကိုသွားဖုံးတယ်တစ်ခုပေါ်ရင်တစ်ခုဖုံးပြီးသားပဲအခုဖျားအလောင်းညံ့ဦးရံမှာအမည်တွေကြော်လိုက်တော့တဘာဝရောက်သွားတယ်တဘာဝတရားရောက်လာတာနဲ့အမည်တွေဟာပျောက်သွားတာပဲတစ်ခုပေါ်ရင်တစ်ခုပျောက်တယ်ဖျားအလောင်းကပုပ္ပေနိဝသနုတ္တိဉာဏ်နဲ့အမည်တွေကိုကြော်တာကဟုတ်ပါပြီမိမိတို့ကဒီဉာဏ်မရတော့ဘာနဲ့ကြော်ရမလဲဆိုရင်တုတ္တမယဉာဏ်လို့ခေါ်တဲ့အခုပြောတာကိုသိတဲ့အသိဉာဏ်လေးနဲ့လေ့ကြည့်ပေးရင်ကြော်နိုင်ပါတယ်ဒီလိုပြောတော့တာမန်ပဲဘာမှမထူးဘူးလို့ထင်ခြင်းထင်မယ်လေ့ကြည့်ကြည့်ပါအမည်တွေပျောက်ရင်အပူတွေအေးလိမ့်မယ်အပူတွေအေးရင်ကြောက်စရာမရှိတော့ဘူးပူပင်စရာတွေလည်းမရှိတော့ဘူးချစ်စရာမုန်းစရာတွေလည်းမရှိတော့ဘူးဒါဟာတော်တော်အကျိုးရှိပါတယ်နွယ်ပင်တွေအရင်ကရှာတဲ့နီးတဲ့အမည်တွေကိုဖယ်လိုက်ပြီးတာမန်အားဖြင့်လူတွေရဲ့ဘဝကိုစဉ်းစားတဲ့အခါနွယ်ပင်တစ်ပင်ရဲ့အရင်းကိုလိုက်တဲ့ပုံစံနဲ့စဉ်းစားတယ်နွယ်ပင်ကိုကြည့်တဲ့အခါအဖျားကိုအညွန့်လေးတွေနဲ့တွေ့ရတယ်အရင်းကြတော့ရှုပ်ထွေးနေတော့မမြင်ရဘူးဒီတော့အရင်းကိုသိချင်ရင်နွယ်ပင်ရဲ့အဖျားကိုကိုင်းပြီးလိုက်သွားနောက်ဆုံးမှာအရင်းပိုင်းကိုရောက်ပါတယ်အခုလေဒီပုံစံနဲ့စဉ်းစားတဲ့အခါအမည်တွေဖယ်ပြီးအဖေပဲဖြစ်ဖြစ်အမေပဲဖြစ်ဖြစ်အဖိုးပဲဖြစ်ဖြစ်အဖွားပဲဖြစ်ဖြစ်သူတို့ရဲ့အခြေအနေကိုကြည့်လိုက်တဲ့အခါသူတို့အခုမရှိကြတော့ဘူးတည်သွားကြပြီဘယ်လိုတည်လဲဆိုတော့အိုပြီးတော့လဲတည်တယ်ဘာဖြစ်လို့အိုလဲဆိုတော့မွေးလာလို့အိုတယ်ဒီတော့တည်တာကမရဏအိုတာကဇရာမွေးတာကဇာတိဇာတိပစ္စယဇရာမရဏတဲ့မွေးလာလို့အိုတယ်အိုပြီးတည်တယ်အဖျားကနေကင်ပြီးကြည့်လိုက်တော့ဒီလိုမြင်သွားတယ်ကံဆိုတဲ့ဒဏ်ချက်တဲ့ဘာကြောင့်မွေးတလဲလို့ဆိုတော့အကြောင်းနှစ်ချက်တွေ့ရတယ်မိဘတွေကြောင့်နဲ့ကံကြောင့်မိမိတို့ဘဝဖြစ်ပေါ်လာဖို့အတွက်မိဘတွေဟာအာကြီးသောမိယာလို့ပဋ္ဌာန်းဥပနိဒယပစ္စည်းမှာပြောခဲ့ပါတယ်ပင်ကိုအားဖြင့်မိရလို့ပကတုပနိဒယလို့လည်းဟောတယ်နောက်မိဘရှိတိုင်းသားသမီးရှိတာမဟုတ်ဘူးမွေးရခြင်းအကြောင်းကိုကြည့်မယ်ဆိုရင်အတိတ်တုန်းကကံဆိုတဲ့အကုသိုလ်ကံကုသိုလ်ကံတွေကြောင့်ဇာတိဆိုတဲ့မွေးဖွားမှုဖြစ်လာတယ်ပုပ္ပနိဝါဒနုတ္တိဉာဏ်ရတော့ရှေးဘဝအစဉ်အဆက်တွေကိုသိလာတယ်ရှေးဘဝကုသိုလ်ကံကြောင့်ဒီဘဝမှာလူဖြစ်လာတယ်အကုသိုလ်ကံကြောင့်ခွေးဖြစ်တယ်ဒီတော့မွေးဖွားခြင်းဟာကံကြောင့်ကာယကံဝစီကံကောင်းမှုမကောင်းမှုတွေကြောင့်ဘဝပစ္စယဇာတိဖြစ်ပေါ်လာတယ်ကျေးဇူးတင်ပါတယ်ရှင်ဆက်လက်တင်ပြပါမယ်ရှင်